Okay, cool. So, aku malu aku di deadline suara bida thena, no, jono. Mata aku jono masuk ya di kau suelu mea hala, suelu mea aku tahu, jono kena aku Christmas lah bunga itu tahun jenis so ya, di kau aku jono ini pet lagi, no. Oh, Christmas lah tahun mea lalu emak kena pet aja lah. Tak kulah pet jono pian suai pian. Christmas lah so ya di kau jono deadline clear biru sini right clear no, right clear so Christmas lah so jono di sana lain ni sah solu ya. Tapi jono macam mea apa ya? Baru jono setting macam jono China bida so di kau no, tu ya kun, lalu me konjansiun di jansiun jono lah tiru bida. Tapi di kau thua lah le jansiun banyak thua so test off tap bunga na thua lah, DAB dan na thua lah. Setting macam China bida, tapi di mana China bida no. Ada oleh setting China le jono biar macam ni. Tapi aku jono di Christmas lah bunga ni buat suai jenis so jono system tu lah, system ama pipe kuna dah so sih dah, jono pipe definitely no, definitely clear line jono kenapa Christmas lah bunga mio jono ni macam ciri tu ya. Di mana no? Rectangular T so sih dah. Ada lagi clear biar di mana jono macam ni ya mau no. Cara itu di kau family creation lu dah biar so dah jono dasar bawa mudi biar tu lu biar mana parameter tu lu jauh mana no. Ada lagi macam aku lu jenis ya cara ya. Cara itu lu fitting lebih baik. Fitting macam jono lah clear biar mana deadline soal macam ya no. Deadline soal macam lah. Deadline soal macam. Soal biar jono flexible dan sama no. Ada biar macam di fitting u clear biar mana plus sign ni sih me. Plus sign clear line jadi bagai jono delay tu kuda dua lama. Ini mana deadline soal macam. Soal rumah flexible dan apa no sama. Dah jono Christmas lah tahun ni ada, wah luri dua apa no. Christmas lah tahun ni luri jaro daya tahun ni ada. Tapi aku jono soal dah bila deadline mah Christmas lah tahun ni ada, dah me jono di definitely dah terjadi jenis so jono lagi system tu rumah definitely no, definitely ni mah jono ko lu jenis T no, T so T elu penjuju rumah di level rumah macam soal ya no. Now ni apa sih dah so? Now ni orang sah tidak ko ber jono lah desk system piang mah. Tidak ko jono lah clear je apa le so rectangular depth ACMV depth. Di ACMV depth so jono di system time mah China bida nama ber. Aku jono lah system time nak hutan piang rumah nama terter le ya. Tapi di tidak ko ber jono aku di depth amusah jono mataung mana di jono outsong mah no. Radial elbow net di jono July mah. Tahu ya? Tahu di dah jono clear je lah. Atau ACMV mahu dah, no? Tapi di mah ACMV mahu dah jauh jono bahagian tu ya bila suruh. Kenapa Christmas lah pun mungkin jangan tahu ya lah. Tahu di kau jono system type yang nak biar no, tak ko. Clear right clear be Christmas mari sandal lain ni ko no. So dah lihat tu test soal lah. Aduh ya, jono aku Christmas lah tahun ni awal no. Ada yang macam jono flexible dan sama ko. Nah, ada jono aku pertama ni ya jono design definitely kau biar terada ni. Now ni ya jono desk system change lagi dah. Change biar terada. Bagai di desk system macam change ya so macam apa jono
desk တစ်ခုကို change ကြည့်မှာပေါ့နော်ဒီ tab ပေါ့အဲ့ဒါကို click လိုက်ရင်ကျွန်တော်တို့ကဒီကောင်က ACMP tab ACMP tab ကကျွန်တော်တို့ပြောင်းကျင်တယ်သူ့ရဲ့ setting တွေပြောင်းကျင်ဆိုဒီမှာ property box ရဲ့ဒီအောက်နားလေးမှာ edit type ဆိုတာရှိတယ်နော် edit type ကို click လိုက်သူကဒီမှာဟို duplicate အများအားကျွန်တော်တို့က data တွေပဲဖြစ်ဖြစ် family တွေပဲဖြစ်ဖြစ်သူ့ကိုကျွန်တော်တို့က system ဘယ်လိုပြောမလဲ parameter တွေ change နေတယ်ဆိုရင်သူ့အများအား duplicate လုပ်ပေးရတယ်နော်အဲ့မှာ duplicate လုပ်ပြီးတော့မှနာမည်ပြောင်းပြီးတော့မှဒီသူ့ရဲ့အောက်မှာလေ setting ဆိုတာရှိတယ် routine reference ဆိုတာရှိတယ်အဲ့ဒါကိုလေ edit ပေါ့နော် click လိုက်ရင်ဒီမှာအများအားသူကကျွန်တော်တို့ဘာတောင်းမဲဆိုတော့ elbow ပေါ့နော် elbow က radius မှာအများကြီးပဲရှိတယ်ဗျာ1W လား 1.5W လား 2W လားဆိုတာရှိတယ်ဘာဖြစ်လို့ကျွန်တော်တို့တချို့ pipe တွေမှာလည်းအဲ့လိုပဲလေ 1D တို့ 2D တို့ 1.5D တို့ရှိတာအဲ့မှာကိုလိုချင်တဲ့ဥစ္စာပေါ့နော် dash ပေါ်မူတည်ပြီးတော့ကိုလိုချင်တဲ့ system ယူတော့မှဒီမှာခဏတော့ကျွန်တော်တို့ဖြစ်တဲ့ပြဿနာဒီမှာဗျ preference junction type အဲ့ junction type မှာကျွန်တော် T နဲ့ dash ဆိုနှစ်ခုရှိတယ်အဲ့ dash ကိုရွေးထားတဲ့ခါကျရင်ကျွန်တော်တို့ပထမဆွဲတဲ့အတိုင်းပဲဒီ crease similar သုံးတဲ့ခါကျရင်သူက dash လေးပဲထွက်လာတာ T မထွက်ဘူးတကယ်လို့ကျွန်တော် T ရွေးထားမှတာသူက T ထွက်တာဒါပေမဲ့ပထမတော့ ACMP tab မှာလည်းကျွန်တော်ဒီမှာ T ထည့်ထားပြီလားဒါပေမဲ့ဒီ system ကမပြောင်းသွားဘူးဗျအဲ့ဘာဖြစ်လို့မပြောင်းဆိုကျွန်တော်ကွန်ပျူတာကပဲဟို error တက်တာလားပေါ့နော်အဲ့ဒါပြန်စစ်ဖို့တော့ရှိသေးတယ်ပြန်တော့မစစ်ရသေးဘူးကျွန်တော်နောက်ကဒီမှာ junction ဆိုလဲအဲ့လိုပဲ junction မှာဆို unrectangular T ထည့်ထားပြီဒါနောက် crop မှာလည်းအဲ့လိုပဲပေါ့နော်ကျွန်တော် unrectangular crop standard ဒီကောင်ကိုလိုချင်တဲ့ standard ပုံမူပြီးတော့ပြောင်းလို့ရတယ်တစ်ခုချင်းစီပေါ့နော်ကိုဟိုelbow မှာလည်းအဲ့လိုပဲ radius တချို့ကျ radius elbow တွေယူမယ်တချို့ကျတော့ radius elbow မဟုတ်ဘဲနဲ့ကျွန်တော်တို့miter joint ပုံစံမျိုးတွေလေအဲ့လိုမျိုး elbow တွေရှိတယ်အဲ့လိုမျိုးကိုလိုချင်တဲ့ elbow ကိုလို့ဟိုဘယ်လိုပြောမလဲထည့်လို့ပဲအနေနဲ့ပြန်ထည့်ပြီးတော့မှဒီ system တဲ့ကိုဒီ type ထဲမှာပေါ့နော်ချိန်လိုက်ရတယ်အဲ့ dash system ကြောင့်ဒီ edit type ထဲမှာချိန်ပေါ့နော်ချိန်လို့ရှိရင်လည်းအများနဲ့ကျွန်တော် duplicate လုပ်ပြီးမှချိန်ပါအဲ့တော့ဒီနေ့ကျွန်တော်တို့ exhaust line ကိုစဆွဲမယ်နော်exhaust မဟုတ် return ပေါ့နော် return ကိုစဆွဲမယ်ဆိုလဲဒီမှာကျွန်တော်တို့ click လိုက်ဒီကျွန်တော်တို့ FCU ပေါ့နော် FCU click လိုက်ရင်ဒီမှာ in ဆိုတဲ့နေရာရှိမယ်ဒီ in ကကျွန်တော်တို့ကဘယ်လိုပြောမလဲ set ဟို FCU ရဲ့အဝင်ကြတော့ဒီကောင် return ပေါ့နော်အောက်ဆိုရင်တော့အထွက်ဆိုရင် supply ပေါ့အဲ့ဆိုရင် right click နှိပ်ပြီးတော့ dash side ပေါ့နော် dash side မှာကျွန်တော်တို့ကဘာဆက်ထွက်တယ်ဘာနဲ့ထွက်မယ်ဆိုတော့ကျွန်တော်300ပတ်လည်လောက်နဲ့ထွက်မယ်ထွက်ပြီးတော့မှဒီ300 250နဲ့ပေါ့နော်အဲ့လိုပြန်ထွက်မယ်အဲ့ဆိုတော့ဒီမှာကျွန်တော် dash ဆွဲပြီးဆိုလဲဒီမှာသူ့ရဲ့ option bar မှာနော် option bar မှာ width နဲ့ height နဲ့ချိန်လို့ရတယ်အဲ့မှာကျွန်တော်300လောက်ထည့်လိုက်မယ်ဗျာအဲ့နေမှာကျွန်တော်တို့ right click လေးနှိပ်ပြီးတော့မှဒီကျွန်တော်တို့ supply deadline ဆွဲသလိုပဲ right click နှိပ်ပြီးတော့မှသူ့ကို create similar ပေါ့နော်ကျွန်တော်အခုဒီမှာ deadline ကို system ပြောင်းလာပြီးသားအတွက်ကြောင့်ကျွန်တော်တို့ဒီ T ကိုဆွဲထုတ်လို့ရနေပြီเนาะအဲ့ဒါမှကျွန်တော် flexible deadline နဲ့ဆက်မယ်ဒါကျွန်တော် system မှားနေပြီဗျတန်းတယ်ဟုတ်ပါတယ်နော်အဲ့ဆိုကျွန်တော်ဒီ return terminal တခုဆက်သွားပြီနောက် terminal ကျတော့ကျွန်တော်တို့300နဲ့ထွက်တယ်ထွက်ပြီးတော့မှဒီအဲ့ terminal ကြော်သွားမှကျွန်တော်250နဲ့ထပ်ထွက်မယ်เนาะအဲ့ဒါဆိုရင်ကျွန်တော်တို့ that ကို click မယ် click ပြီးတဲ့နဲ့ဒီသူ့ရဲ့ modify tool ထဲမှာသူ့ရဲ့ modify tool ထဲမှာဒီမှာကျွန်တော်တို့ separate element ဆိုတာရှိတယ်เนาะအဲ့ဒါလေး click လိုက် click ပြီးလို့ရှိရင်ကိုဖြတ်ကျင်တဲ့နေရာလောက်ပေါ့เนาะဘယ်ကနေစပြီးတော့မှကျွန်တော်250လောက်မှာလဲပေါ့ကျွန်တော်ဥမာထားဒီနေရာကနေကျွန်တော်စပြီးဖြတ်မယ်ဖြတ်ဆိုဒီ that side ကိုပဲကျွန်တော်တို့ကဒီ option bar မှာချိန်လိုက်ရုံပဲလေเนาะ250
250ပေါ့နော်အဲ့ဒီမှာကျွန်တော်တို့က system သွားပြီးတော့မှ flexible data နဲ့ပြန်ဆက်မယ်ကဲအဲ့ဒါလေးဆွဲလိုက်ပါဦးထပ်ပြပေးဖို့လိုလားမသိကဲဒါကိုကျွန်တော်တို့ return tab ကိုပြန်ဆွဲမယ်နော်ပြန်ဆွဲမယ်ဆိုကျွန်တော်တို့ FC ကို click လိုက်ရင်သူကဒီမှာ im ဆိုတဲ့ depth လေးရှိတယ်အဲ့ depth လေးကိုကျွန်တော် right click နှိပ်ပြီးတဲ့မှာ draw depth ဆိုတာရှိတယ်အဲ့ draw depth လေး click လိုက်ပြီးအခုကျွန်တော်စထွက်မှာ300နဲ့စထွက်မယ်နောက်မှကျွန်တော် atom နဲ့တစ်ခုကြော်သွားမှာကျွန်တော်250ထွက်မယ်เนาะအဲ့ဆိုရင်အခု depth ကိုစဆွဲပြီးဆိုရင်ကျွန်တော်ဘာမှချိန်လို့ရပြီလဲဆိုတော့ဒီ width နဲ့ height မှာကျွန်တော်တို့ကလိုချင်တဲ့ depth size ကိုချိန်လို့ရပြီเนาะအဲ့ depth size မှာကျွန်တော်300ပဲထည့်မှာပေါ့နော်300ပေါ့300ထည့်မယ်လို့တော့ပေါ့ကျွန်တော်တို့မှာဒီ supply air terminal နဲ့ကျွန်တော်အလုပ်ပေါ့နော်အလုပ်ကို deadline ဆွဲမယ်ဆွဲပြီးတော့မှကျွန်တော်အတဲ့ပေါ့နော် vertical ပြန်ထောင်အောင်မှာအခုဒီ deadline ကကျွန်တော်ချိန်နာပြီးသားဗျချိန်နာပြီးသားဆိုတော့ rectangular depth radius above by t လို့ယူလာပြီးသားအဲ့ဒါဆိုတော့ကျွန်တော်ဘာသုံးလို့ရမလဲဘာ command သုံးလို့ရမလဲဆိုတော့ကျွန်တော် create similar command သုံးလို့ရပြီအဲ့ဒါဆို dot ကို click လိုက် click ပြီး right click ပြီးဒီမှာ create similar ဆိုတာရှိတယ်အဲ့ဒီမှာကျွန်တော်လိုချင်တဲ့နေရာတွေပေါ့နော်ဒီလေးဆွဲလိုက်ဆွဲပြီးတော့မှ flexible depth ဆွဲမယ်ဆိုလဲ flexible depth ကို click လိုက်ရင် तू ကခဏတော့ကျွန်တော်မှာအပြပေါ်လာတယ်တဲ့လားအဲ့အပြပေါ်တာဘာဖြစ်လဲဆိုတော့ကျွန်တော်ဒီ system မှာလေအခု supply system type မှာ तू က supply ဖြစ်နေလို့ကျွန်တော်အခုဆွဲမှာ return ဆိုတော့ return a ကိုရွေးလိုက်ရွေးပြီးရင်ဒီကနေပေါ့နော်ဆက်ပေးလိုက် तू ကခဏတော့အဲ့မှာဘယ်လိုပြောမလဲ deadline အပြလဲပေါ်တယ်သူရဲ့ဒီမှာ error message ပေါက်လဲပေါ်တာဘာလို့ error message ပေါက်ဘာလို့ပေါ်လဲဆိုတော့ကျွန်တော်အခုဆွဲတာ return line ဗျာဆွဲတဲ့ data က flexible data ကိုကျွန်တော်ယူလိုက်တာ supply ဆိုတော့သူကအဲ့မှာ system နှစ်ခုပေါင်းနေပြီ return နဲ့ supply နှစ်ခုပေါင်းတော့ကြောင့်သူက error ပြတာဗျာကိုလက်ခံတယ်ဆိုလဲသူကဟိုကိုလက်ခံတယ်ဆိုသူ okay လို့ထားလိုက်ပြီးရတယ်ဗောနော်အဲ့ဆိုဒီအခု terminal တစ်ခုနဲ့ကျွန်တော်ဆက်ပါနော်နောက်တစ်ခုကိုကျွန်တော်ချိန်မယ်ဆိုရင် deadline ကို250ချိန်မယ်ဆိုတော့ deadline ကို click လိုက်ပြီးဒီမှာ modify tool ထဲမှာ separate element ဆိုတာရှိတယ်အဲ့ဥစ္စာလေး click ပြီးကျွန်တော်ဖြတ်ချင်တဲ့နေရာပေါ့နော်ဖြတ်ချင်တဲ့နေရာလောက်မှာဖြတ်ဒါဆိုဒီ data ကနှစ်ပိုင်းဖြစ်သွားပြီကျွန်တော် change နေတဲ့ data line ကို click ပြီးတော့ဒီ option bar မှာ250ဆို250ပေါ့နော်250ဒီမှာလည်း250 click ပြီးဒီကောင် offset ကတော့တူပဲလေသူထွက်လာပြီးတော့ offset ကြောင့်3100ဆို3100ပဲ offset ကအဲ့ဒီမှာ system တော့ flexible data နောက်ဒီမှာ return ရွေးထားပြီးသားဆိုတော့ဒီကျွန်တော်ဆက်ကျင်တဲ့နေရာကနေဒီ atom နဲ့ဆက်လိုက်ရုံပဲဒါဆိုဒီတစ်ပိုင်းပြီးသွားပြီပေါ့ဒါဆိုနောက်တစ်ပတ်ကျွန်တော် deadline ဆက်ဆိုမယ်နော် return tab ပဲနောက်တစ်ပတ်ကျတော့ကျွန်တော်တို့မှာဒီလိုမျိုးတစ်ဆင့်စီတွားလဲရတယ်တကယ်လို့မတွားချင်ဘူးဆိုရင်ပေါ့နော်ကျွန်တော်ဒီကောင် mirror ခောက်လို့ရတယ် mirror ခောက်ချင်ဆိုရင်ဒီကောင်ကျွန်တော်ဟို preset select ဆိုတာသိရလား preselect ကြတော့ဒီကျွန်တော် deadline ပဲဖြစ်ဘယ်မှာပဲဖြစ်ပေါ့နော်ကိုဘယ်လို modify လုပ်ချင်တဲ့တဲကိုကျွန်တော်တို့က cursor လေးတင်လိုက်သူက preselect ပေါ်လိုက်မယ်အဲ့ preselect ကို click လိုက်မှကျွန်တော် selection ဖြစ်တာလေဟုတ်တယ်လားအခုလောဆယ်အဲ့ကောင် selection မလုပ်ဘဲနဲ့ preselect ပဲတင်တာတင်ပြီးတော့မှ tab key နဲ့သွားမှာသူကဒီ system တစ်ခုလုံးရွေးထားပါပြီနော်အဲ့ဆိုရင်အဲ့ tab key နဲ့သွားပြီးတာဥစ္စာမှာအားလုံးကျွန်တော်တို့က highlight ပြသွားပြီဆိုမှကျွန်တော်တို့ selection လုပ်မယ် click ပေါ့နော် selection လုပ်မယ်လုပ်လိုက်ရင်ဒီကောင်ဘာဖြစ်ဆိုတော့အကုန်လုံးကဒါရွေးထားပြီးတာဖြစ်သွားပြီရွေးထားပြီးတာမှာကျွန်တော်ဒီဘက်ကို mirror ခောက်ကျင်တာတဲမှာ air terminal တွေမပါဘူးဗျာဘာလို့ air terminal ကျွန်တော်ထည့်ထားပြီးတာဟုတ်တယ်လား air terminal မလို့ဒီကျွန်တော်ရောက်ဒီမှာ air terminal ကျွန်တော်ဖြုတ်မှာပေါ့နော်ဖြုတ်မယ်ဆိုဒီကောင်ကကျွန်တော်အခုရွေးထားပြီးတာ selection အားလို့အဲ့ဒါမှကျွန်တော်ဘယ်ကနေပြန်သွားလို့ရဆို filter ကနေပြန်ဖြုတ်လို့ရတယ်ဗျfilter အဲ့ဒီ filter မှာကျွန်တော်ဘာရွေးထားပြီးလဲဆိုတော့ air terminal တွေအခုဒီမှာကျွန်တော်ရွေးထားပြီးတာ air terminal တွေနှစ်ခုပါအောင်ဟုတ်တယ်လားသူက depth fitting က8ခုပါနေတယ် depth က5ခုနောက်တော့ flexible depth က2ခုဖြစ်နေတာကျွန်တော်ကဒီ depth တက်ပဲယူမယ်ဗျဘာဖြစ်လို့ depth fitting တွေပါတယ်ဟောဘယ်လိုပြောမလဲအဲ့တာမလဲကျွန်တော်မယူဘူးနောက်တစ်ခါ depth fitting ကယူလိုက်မယ်နော် depth fitting ယူမယ်နောက်တစ်ခါဒီဘက်မှာ flexible depth မယူဘူးဗျာနော်အဲ့ဆိုဒီနှစ်ခုပဲရွေးပြီးတော့မှကျွန်တော် apply okay
ဒါဆိုဒီကောင် selection ကနေပြုတ်သွားပြီနော် selection ပြုတ်သွားတဲ့ဥစ္စာမှာကျွန်တော်တို့ကတကယ်မို့ကိုရွေးထားပြီးသားဒီ selection မှာရွေးထားပြီးသားအောင်မှာကိုကထပ်မကြိုက်ဘူးထပ်ပြုတ်ကျင်တယ်ဆိုတော့သူက8 key နေတာ8 key ကြတော့ minus sign လေးပေါ်မှာနော်8 key က minus sign ပေါ်မှာသူက control key ဆိုရင် plus sign ပေါ်မှာနော်တကယ်မို့ကျွန်တော်ကကိုမလို့ကျွန်တော်ဥစ္စာပြန်ဖြုတ်မယ်ဆိုရင်8 key လေးနဲ့ပေါ့8 key နဲ့ဒီဥစ္စာလေးကိုဒီ connector ပေါ့နော်ဒီကျွန်တော် FC ကနေထွက်တဲ့ connector ကျွန်တော်မလို့ခြင်းဗျာအဲ့ဆိုရင်သူ့ကို click လိုက်အဲ့ဆိုသူ့ color ပြန်ပြောင်းသွား selection ထဲမှာပါတော့ဘူးနောက်တစ်ခါဒီမှာ conjunction တစ်ခုရှိတာအဲ့ conjunction ကိုလည်းကျွန်တော်တို့မယူဘူးပေါ့နော်ဖြုတ်မယ်ဘာပြောခဏတော့ဟိုအမှားပါလေအဲ့ဥစ္စာ error ပေါ်ဆိုအဲ့ conjunction မဖြုတ်ရတယ်လို့နော်အဲ့ဒါပြီးတော့မှကျွန်တော်တို့က modify တူတဲ့သွားပြီးတော့မှကျွန်တော်ဒီကောင်ကို mirror ခောက်မှာပေါ့နော်modify မှာ mirror မှာနှစ်ခုရှိတယ်နော်တစ်ခုကကျွန်တော် draw exit ဆွဲပေးရမယ်နောက်တစ်ခုကဒီကျွန်တော်တို့ရှိထားပြီးသား exit မှာ pip လုပ်လို့ပဲနော်နှစ်နည်းရှိတယ်ကြိုက်တဲ့နည်းသုံးပေါ့နော်ဥမာထားပဲကျွန်တော်တို့ဟိုအဆင်ပြေတဲ့နည်းပေါ့ဗျာ draw exit ယူမယ်ပဲထား draw exit ယူမယ်ဆိုရင်ဘယ်ကနေဘယ်ထိလဲပေါ့သူရွေးခိုင်းမှာဥမာထားဒီကောင်ပဲကျွန်တော်က center ယူလိုက်မယ်ဆိုရင်ဒါပဲပေါ့နော်ဒီမှာ2 point ပေးလိုက်တော်ဒီဘက်မှာကူးလာပြီးသားဖြစ်သွားပြီနော်အဲ့ဒီမှာဆက်တော့မယ်ဆိုလဲဒီ dot ကိုပဲနော် dot နဲ့ FC နဲ့ဆက်မယ်ဆိုတော့ dot ကိုပဲ click လိုက်ပြီးရင်ဒီမှာရှိတဲ့ point ကိုပဲဒီကိုဆက်ပြီးလိုက်ပေါ့နော်နောက်တစ်ခါ flexible dot နဲ့ကျွန်တော်တို့ပထမအတိုင်းပဲအရင်တိုင်းပဲကျွန်တော်ဒီကနေ rectangle ကိုကျွန်တော်တို့ rectangle dot ကိုဆက်မယ်ဒီကနေ rectangle dot ကိုဆက်မယ်နော်အဲ့ဒါဆိုအခုကျွန်တော်ဒီ ACMB system တစ်ခုပေါ့နော်အဲ့ဒါပြီးသွားပြီပေါ့မှာထားကျွန်တော် mirror ကူးခြင်းတဲ့ဥစ္စာဆိုရင်ပထမဆုံးဘာမှမ click နဲ့မ click ပဲနဲ့ကျွန်တော် pre select ပေါ့နော် pre select အနေနဲ့သူ့ကျွန်တော်လိုချင်တဲ့ system ပေါ့နော်ဥပမာထားတော့ return ဆို return supply ဆို supply ပေါ့အဲ့ပေါ်တင်လိုက်နေတယ်ကျွန်တော် pre select ဖြစ်နေပြီလားအဲ့တော့ click လုပ်စရာမလို cursor လေးပဲတက်တင်ရုံပဲတင်လိုက်မှာ tab key နဲ့ tab key ကကျွန်တော်တို့ကနှိပ်ထားစရာမလိုနော်တစ်ချက်ချင်းစီပဲသွားဥပမာထားတော့အခုကျွန်တော် pre select လုပ်ထားပြီလား pre select လုပ်တိုင်းမှာ tab key တစ်ခုသွားမယ်သူကတစ်ခုချင်းစီသူကရွေးသွားမှာကိုဆက်နေမှာဒီ system တစ်ခုလုံးကကျွန်တော်တို့ connection တွေရော deadline တွေကသူကဘယ်လိုပြောမလဲဟို fitting တိုင်းပေါ့နော်ဆက်နေတော့မှတော့သူကကျွန်တော်ရွေးလို့ရတယ်တကယ်လို့ fitting မကြဘူးကိုဆက်ထားပြီးသားဟို depth နဲ့ဒီ junction နဲ့လွဲနေတာတော့ပေါ့ဆိုသူကဒီ system တစ်ခုလုံးသူကရွေးလို့ရမှာမဟုတ်ဘူးเนาะအဲ့ဒါ depth လေးပဲနှိပ်သွားရုံပဲနှိပ်သွားတာဒီကောင် selection အားလုံးဖြစ်သွားပြီတချို့ကျဒီတက်ရဲ့အရေးအတွက်ကဘယ်ပုံမူတည်လဲဆိုတော့ depth တွေပေါ်မူတည်မယ်နောက်တော့ fitting တွေပေါ်မူတည်တယ်ဒီဟိုက flexible depth တွေပေါ်လည်းမူတည်တယ်ဘာလို့လဲသူ့ရဲ့ depth ကအရေးအတွက်များလာလေကိုယ့်ရဲ့ depth အရေးအတွက်ကလည်းများလာလေပဲเนาะအဲ့ဒါမှအဲ့တော့ click လိုက်ပြီဆိုဒီကောင် selection ဖြစ်သွားပြီအဲ့ဒါမှကျွန်တော်တို့ကမလိုချင်တဲ့ဥစ္စာပြန်ဖြုတ်ချင်တယ်ဆိုရင် filter ကိုသွားเนาะ filter ထဲမှာ filter အခုကျွန်တော်ရွေးထားပြီးသားဥစ္စာကသူကအရေးအတွက်လိုက်အကုန်လုံးကျွန်တော်ဘယ်လိုပြောမလဲ auto ပေါ့เนาะသူကတွက်ထားပြီးသားထွက်ပြီးတာဥပမာကိုရွေးထားပြီးသားဥစ္စာကိုဘယ်နှခုရွေးထားဆိုတာလည်းကြည့်လို့ရတယ်ဥပမာ air term နဲ့ဆို2ခုရွေးထားတယ် depth fitting ဆို8ခုပါမယ် depth ဆိုရင်5ခုပါမယ် flexible depth ဆို2ခုပါမယ်အဲ့အမှကျွန်တော်တို့က air term နဲ့မယူဘူး flexible depth မယူဘူးเนาะအဲ့ဒါပြီး apply okay အဲ့အနေမှာကျွန်တော်တို့ကမလိုချင်တဲ့ဥစ္စာပြန်ဖြုတ်မယ်ဆိုရင် shape key နဲ့เนาะ shape key နဲ့နှိပ်ပြီးတော့မှဒီ connection မလိုဘူးနောက်ကဒီ depth return depth မှာရှိတဲ့ connection မယူဘူးနောက်ကဒီ FCU နဲ့ဆက်ထားတဲ့ connection မယူဘူးเนาะဒါတော့အခုကျွန်တော်ရွေးထားပြီးတာ depth နဲ့ fitting လောက်ပဲပါတော့တယ်အဲ့ဒါမှ mirror ခောက်ကျင်တယ်ဆိုရင် modify မှာ mirror ပေါ့เนาะ mirror အဲ့မှာ mirror မှာကျွန်တော် mirror exit ပေးရမယ် mirror exit ဆိုရင်2 point ပေါ့เนาะ1 point 2 point 2 point ပေးတယ်သူကဒီဘက်မှာသူကကူးထားပြီးသားအဲ့ဒါကူးထားပြီးသားမှာကျွန်တော် FCU နဲ့ဆက်ကျင်တယ်ဆိုရင် deadline click ပြီးတော့မှ draw depth ပေါ့ draw depth လဲရဒီတိုင်းဆွဲသွားလဲရသူကဒီကောင် rapid ကပါ auto ပဲလုပ်ပေးတာဆိုတော့ကိုယ့်အတွက်ပို့ပြီးတော့အဆင်ပြေတယ်နောက် system နဲ့ flexible depth ပေါ့เนาะ
ကျွန်တော် 3D မှာဆိုဗျာ flexible desk ဆိုရင်ဒီမှာကျွန်တော်တို့က pipe ပုံစံမျိုးတက်ဆက်တာပေါ့နော်တကယ်မို့တစ်ခါကြာရင်ဒီကောင် pipe မပေါ်ဘဲနဲ့လေ elevation မှာပဲဖြစ်ဖြစ် 3D မှာပဲဖြစ်ဖြစ်ဒီ plan view မှာဖြစ် pipe မပေါ်ပဲသူက single line လောက်ပဲပေါ်တာအဲ့ single line ဘာဖြစ်လို့ဆိုတော့ဥမာ तू ဆက်မဲ့လန့်ကဥမာထားပါ1500အတွင်းမှာ तू ဆက်မယ်ဆိုရင်1500အတွင်းကြာမှာပဲ तू ကအဲ့လိုမျိုးပေါ်နိုင်မှာတကယ်မို့အရန်တူတာတို့ကြာရင် तू ကဒီလိုမျိုးဒီ pipe နဲ့မပေါ်ဘဲနဲ့ तू က single line နဲ့ပဲပေါ်နေလိမ့်မယ်အဲ့ဒါဆိုလည်းဘာပြဿနာမှမရှိဘူးเนาะဒါမှာအခုကျွန်တော်တို့ဒီ ACMP system တခုဆွဲသွားပြီပေါ့နော်ဆွဲသွားတဲ့မှာ supply depth တွေပါမယ်နောက်တော့ return depth တွေပါမယ်အဲ့ဒါပြီးကျွန်တော်တို့ဘာထည့်မယ်ဆိုတော့ဒီကျွန်တော် system အထွက်မှာသူက volume control damper တွေထည့်မယ်ဒါမှမဟုတ်အခန်းအပြင်နဲ့အခန်းထဲပေါ့နော်အဲ့ဆိုကျွန်တော်ဘာထည့်မယ်ဆိုတော့fire damper တို့ဘာထည့်မယ်ပေါ့နော်အဲ့ဒါထည့်မယ်ဆိုတော့အကုန်လုံးကဒီကောင်ကဘယ်ထဲမှာပါမယ်ဆိုတော့ဒီdepth accessory ထဲမှာပါမယ်ဒီကောင်တွေအားလုံးပေါ့နော်အဲ့ဆို system ကိုသွား system မှာအပေါ်မှာဟို depth fitting ရှိတယ်အောက်မှာ depth accessory ရှိတယ်နော်အဲ့ depth accessory ကိုနှိပ်လိုက်ဒီမှာ volume control VCD ဆိုတော့ volume control damper နော်အဲ့ volume control damper ကို damper လည်းသူက family creation လုပ်တာပြီးတော့ကျွန်တော်ထည့်ခြင်းမဲ့နေရာလောက်ပေါ့နော်ထည့်ခြင်းတဲ့နေရာပေါ့ဟိုထည့်ကြဒီနေရာတော့ထည့်ခြင်းဆိုဒီနေရာ click လိုက်မှာသူက fitting လုပ်တာပြီးတာ fitting လုပ်တာပြီးတော့ click လိုက်နေတယ်သူကauto ဆက်သွားလိုက်မယ်နော်အော်ဒါ volume control damper နှစ်ခုပေါ့နော်ကျွန်တော်ဒီဘက်ဆမ်းမှာတစ်ခုဒီဘက်ချမ်းမှာတစ်ခုထည့်မယ်ဒါဆို volume control damper နှစ်ခုထည့်ပါ යි အဲ့ဒါပြီးရင်ကျွန်တော်တို့ကဘာထည့်မှာဆိုအခန်းပြင်နဲ့အခန်းထဲမှာဆိုရင်ကျွန်တော်တို့ကတချို့ system တွေဆိုဗျာဥမာဒါအပြင်ကိုကျွန်တော်တို့က fire protest တွေပေါ့နော် fire protest ထည့်မယ်အထက်အခန်းတွေမလို့အဲ့လိုမျိုးတွေဆိုရင်ကျွန်တော်တို့ fire damper ကိုထည့်ထားလား fire damper ထည့်မယ်ဆိုလည်းအဲ့လိုပဲ dash accessory သွားပြီးတော့မှဒီကောင်က volume control damper အဲ့မှာ arrow key လေးကိုနှိပ်လိုက် down arrow key လိုက်ရင်ဒီမှာ fire damper ဆက်ရှိတယ်နော် fire damper ယူလိုက်ပြီကျွန်တော် fire damper ကိုမှထည့်မယ်ဆိုတော့ဒီ wall ပေါ့နော်ဒါ wall ပေါ့နော်အဲ့ wall နဲ့ဒီအထက် wall နဲ့အပြင် wall ပေါ့နော်အဲ့မှာထည့်မယ်ကျွန်တော်တို့မှန်နော်အခုဆွဲပြီးလဲ 3D မှာပြန်ချက်ကြည့်ကျွန်တော်ထည့်ထားပြီးတော့ဥစားမှထားကိုက plan မှာဆွဲလိုက်ရင်ဒါနေရာအတိအကျထွက်တယ်တကယ်မို့ဒီ 3D မှာတက်ပြန်ချိတဲ့ခါကျကိုထည့်တဲ့နေရာတော့အမှန်ပဲဒါပေမဲ့ 3D မှာချိတဲ့ခါကျ level တွေရမ်းกว่าလာတော့ပေါ့ဖြစ်တာနော်ပုံမှန်အပြည့်တော့ဒီကောင် family တခု create စလုပ်ပြီးဆိုလဲကျွန်တော်တို့ deadline တွေ set တဲ့ခါကျရင်ဟို auto set ဖို့ဘာဖို့အဲ့ family creation ပေါ်တော့မူတည်တာပေါ့နော်ကို create စလုပ်တော့မဆိုတော့ကိုယ့်ရဲ့ဒီ requirement တွေဘာတွေလဲကိုပစ္စည်းမှာအဲ့ဥစ္စာအကုန်စဉ်းစားရတော့မှဒီဥစ္စာကိုပုံမှန် site တစ် site ပဲသုံးပါလားဒါမှမဟုတ် site တွေအမျိုးမျိုးပြောင်းသုံးပါလားအဲ့ပေါ်မူတည်ပြီးတော့လဲကျွန်တော် parametric တွေထပ်ထည့်ပေးမှာအဲ့ family creation ကတော့ကျွန်တော်တို့ level 3မှာသင်လိုက်မယ်ထားတော့အခုကျွန်တော်ဆွဲထားပြီးသားက supply air terminal ဆိုလဲသူက series ပေါ့နော်ဒီအထဲမှာ return deck ရဲ့အထဲမှာရှိမယ်တကယ်မို့ဒီ supply deck ဒီ supply air terminal ဒါကျွန်တော်အပြင်မှာရှိမယ်ဆိုရင်ဒီကနေ supply deck ကနေစထွက်မဲ့ကောင်နဲ့ဒီ return deck နဲ့ကသူကညှိတော့မှာလीဟုတ်တယ်လားဘာဖြစ်လို့တခုနဲ့ခု level ကတူနေတာဟုတ် level တူညှိတော့အဲ့ဒါဆိုရင်ကျွန်တော်တို့ကအဲ့လိုမျိုးဥစ္စာတွေဆွဲတော့မှာဆိုရင်ကျွန်တော်အများတန်း elevation ကိုတခုကိုယူထားရမယ် section ပေါ့နော် section တခုယူမယ်ယူတော့မှသူ့ရဲ့ဒီ section ပုံမူတည်ပြီးတော့မှအဲ့ဒီ deadline တွေကျွန်တော်ဆက်ဆွဲလို့ရတယ်နော်အခုမှကျွန်တော်ဥမာတစ်ခုပြပေးမယ်ဒီကောင်ပေါ့နော်ဒီဥစ္စာကိုပဲကျွန်တော်ရွှေ့လိုက်မယ်ဒီကအခုဒီ system မှာဆိုရင်ကျွန်တော်တို့ဆက်ထားတာကသူက flexible နဲ့ပဲဆက်ထားတာအဲ့ဒါကိုကျွန်တော်ဒီနေရာတွေရွှေ့မယ်ဆိုလဲ arrow key နဲ့တွားလို့ရအောင်နော်မထားပါကျွန်တော်ဒီနေရာလောက်မှာထားလိုက်မယ်ဗျာ supply ကိုနော် supply ကိုဒီနေရာမှာထားမှဆိုတော့သူက flexible နဲ့ဆက်နေတယ်ဒီ flexible ကသူဒီ Revit မှာကျတော့ဘာလို့အားသာဆိုတော့ကျွန်တော်တို့ဆွဲထားပြီးသားဥစ္စာတွေကိုသူပြင်လို့ရမယ့်ဥစ္စာဆိုတော့တူပြင်သွားတာဗျနော်ဥမာထားပါဒီကောင်ကိုပဲကျွန်တော် section ဖြတ်ကြည့်မယ်ထားလိုက် section ဖြတ်ကြည့်မယ်ဆို view မှာပေါ့နော် view section မှာထားကျွန်တော်တို့ကြည့်မယ့်ဥစ္စာဒီဘက်ချမ်းဆိုတော့ဒီကောင် click လိုက်
clear လိုက်မှာ arrow key ရှိရနော် arrow key နှိပ်လိုက်ကျွန်တော်ကြည့်မဲ့ rate ကဟိုဒါဒီလောက်ပဲကြည့်မယ်ဆိုကျွန်တော်ဒီလောက်ပဲချိန်လိုက်မယ်ချိန်မှာကြည့်မှာပေါ့နော်ကြည့်မဲ့သူ့ရဲ့ return deck ကဘယ်လိုလဲဆိုတော့သူ့ရဲ့ return deck ကိုမှသူက flexible deck ကကြော်ပြီးတော့မှသွားတာဘာဖြစ်လဲသူက auto ဆက်ပေးတာတကယ်မို့ကျွန်တော်က flexible deck မသုံးဘူးပေါ့ဗျာမသုံးမနဲ့ကျွန်တော် deadline တက်ဆွဲမယ်ဆိုရင်မထားတော့ deadline တက်ဆွဲမယ်ဆိုရင်ဒီ first story သွားတော့ဒီဥစ္စာကိုကျွန်တော် flexible နဲ့မဆက်ချင်ဘူးဆိုရင်ဒီ flexible ဖြုတ်မယ်နောက်ဒီ flexible ဖြုတ်လိုက်တိုင်းဒီမှာကျွန်တော်တို့ air terminal မှာသူ့ရဲ့ connector တစ်ခုကျန်နေရနော်အဲ့ connector တစ်ခုဖြတ်ဘာလို့အဲ့ connector မှာဖြတ်ဦးဆိုရင်ကျွန်တော်နောက်တစ်ခါထပ်ဆွဲမယ်ဆိုရင်အဲ့ connector အပြင်နောက်ထပ် connector တစ်ခုထပ်ရောက်တဲ့အတွက်ကြောင့်ဘာဖြစ်လဲဆိုတော့ error ပေါ်လိမ့်မယ်သူနော်ဒါဆိုဒီ connection မှာဖြုတ်ပေါ့နော် connection မှာဖြုတ်လို့ရှိရင်ဥပမာထားဒီကောင်နဲ့ဒီကောင်ကိုကျွန်တော်က dot နဲ့ပဲဆက်လိုက်မယ် flexible မယူဘူးဆိုရင်ဥပမာထားဒီကနေပေါ့နော်ဒီကနေ deadline ဆွဲမယ်ဒါပေမဲ့ဒီလို flexible deck နဲ့မဆွဲဘဲနဲ့ကျွန်တော်ရိုးရိုး deadline နဲ့ဆွဲမယ်ဆိုသူ့ရဲ့ deadline နဲ့ air terminal နဲ့သူတို့က align ဖြစ်ရမှာနော် align မဖြစ်ဘူးဆိုသူကဒီ deck မှာကကျွန်တော်တို့မှာ joint တွေအများကြီးပဲဗျာ miter joint တွေတော့ air bolt တွေအများကြီးထွက်လာလိမ့်မယ်မထားဒီတိုင်းပဲတော့ဒီအခုဒီ deadline ကိုပဲကျွန်တော်ကဆက်ပြီးတော့ဆွဲအောင်မယ်ဆိုသူ့ရဲ့ level ကဘယ်လောက်နဲ့သွားမလဲ3100နဲ့ပဲသွားမှာနော်3100နဲ့သွားမယ်ဆိုဒီမှာဘာဖြစ်လဲဆိုတော့သူက crop ဖြစ်နေလိမ့်မယ်ဒီမှာကြည့်ဒါဆိုဒီကျွန်တော် return deadline နဲ့ဒီ supply deadline နဲ့ crop ဖြစ်နေပြီတကယ်ဆိုသူတို့အဲ့လိုမျိုး crop ဖြစ်လို့မရဟုတ်လားအဲ့ဆိုရင်ကျွန်တော်တို့ကဒီ deadline ကနေမှဒီလိုကြော်ပြီးသွားမယ်ဗျာဒီ deadline ကြော်သွားမယ်ကြော်ဆင်းပြီးတော့မှဒီကနဲ့လက်ဆက်မှာပေါ့နော်ဒါဆိုကျွန်တော်ဒီလောက်ထိပဲယူမယ်ယူတော့မှနောက်တဲ့ deadline တစ်ခုထပ်ဆွဲမှာပေါ့နော်ဟုတ်ထားပါဒီကောင်ရဲ့ deadline က3100ရှိတယ်3100ဆိုတော့သူ့ရဲ့အမြင့်က250ဆိုတော့150ထားလိုက်ဗျာ3150ဒါဆိုကျွန်တော် deadline က300ထားမယ်ဆိုတော့150 3200 လောက်ဆိုရပြီတဲ့နော်ဟောထားတော့ဒီကနေဒီကိုဆက်မယ်ကျွန်တော်တို့ဒီက align ပေါ်ရနော်သူ့ရဲ့ဒီကျွန်တော်တို့ pre alignment ဆိုတာပေါ်တယ်အဲ့ကောင်ကမှကျွန်တော်တို့ဘယ်ကနေဆွဲမယ်ဆိုတော့3400လောက်ထည့်ကြည့်မယ်နော်ဒါတကယ် site မှာကျတော့ဟိုသူ့ရဲ့ဒီအပေါ်က slat level slat နဲ့ကျွန်တော်တို့ဒီအောက်က deck ကဘယ်လောက်ကွာလဲဆိုတော့ကိုကကြည့်ပြီးတော့မှဆွဲရမှာနော်အခုကကျွန်တော်ကဆွဲလို့ရတယ်ဆိုတဲ့အကြောင်းပြောပြမှာထားတော့တကောင်ဆိုရင်3400လောက်ထားလိုက်နော်3400နဲ့ဆွဲလိုက်မယ်နော်3400ဆွဲမှ session မှာပြန်ကြည့်မှာ session မှာပြန်ကြည့်မယ်ဆိုရင်ဒီကောင်ညှိနေတယ်နော်ဟုတ်ပြီအဲ့ဆိုရင်ဒီမှာချိန်လိုက်မယ်ဗျာနော်ကျွန်တော်မှာ3450လောက်ထည့်လိုက်450လွတ်သွားပြီနော်ဟုတ်လား450လွတ်သွားပြီဆို first story ပြန်သွားဒီကောင်ကဆက်မှာတော့လွယ်လေးပါပဲဒီကောင်ဒီမှာလက်ထိပ်ပြီးလိုက်သူကသူဘာပုံမဲဆိုတော့သူ့ရဲ့ connector သူ့ automatic ဆက်ပြင်ပါနော်မှာ session ပြန်ကြည့်သူကသူ့ connector တိုင်းသူ့လိုဆက်ပြင်ပါနောက်ဒီဘက်ကနဲ့ဆက်မယ်ဆိုလဲအဲ့လိုပဲကျွန်တော်တို့ဒီမှာကျတော့ကျွန်တော်တို့ deadline ကဒီမှာalignment မဖြစ်ဘူးเนาะ alignment ဖြစ်ကျင်တယ်ဆိုရင်ကျွန်တော်တို့ကဒီကောင် light switch ပေါ့เนาะဒီကောင်ဆက်မဆက်တော့ပြန်စစ်ကြည့်မနော် level ပြန်စစ်ရင်ဒီကောင်မဆက်သေးဘူးเนาะအဲ့ဒါဘာဖြစ်လဲဆိုတော့ဒီကောင် alignment မဖြစ်ဘူးဆိုရင် तू ကဆက်တဲ့ခါကျရင်ကျွန်တော်တို့ joint တွေအများကြီးလိုသွားတာ
ဒီမှာပါနော်ပထမဆုံးဒီကောက်ကိုမှ deadline တစ်ခုမှပြန်ဆွဲပြမယ်နော်မှတ်ထား align ဖြစ်ခြင်းနဲ့မဖြစ်ခြင်းဆိုတာဒီပေါ်ကျွန်တော်တို့ deadline ဆွဲပြီးတော့မှအဲ့ deadline တစ်ခု align နဲ့လုပ်လိုက်လို့ရတယ်နော်မှတ်ထားဒီကောက်ကို add terminal ကိုစဆွဲမယ်ဆိုလဲ add terminal click လိုက် click ပြီးတော့ရှိရင်မှာ draw တက်ပေါ့နော်တကယ်မို့ဒီဥစ္စာအခုကျွန်တော်ဆွဲတဲ့ဥစ္စာရန်နေတဲ့ခါကျရင်သူက error တက်လိမ့်မယ်နော်error တက်မတက်တော့မသိဘူးပေါ့အခုဆွဲလိုက်မယ်ဆွဲမယ်ဆိုကျွန်တော်ဒီ deadline ရဲ့ level ကဒီ level နဲ့ညီရမှာပေါ့နော်ညီမယ်ဆိုရင်ကျွန်တော်တို့ဒီမှာ deadline ကို3450ရွေးလိုက်မယ်ရွေးပြီးရင်ဒီမှာ deadline alignment တစ်ခုနဲ့ဆွဲလိုက်မှာပေါ့နော်ဆွဲလိုက်ပြီးတော့မှဒီ deadline တစ်ခုကျွန်တော် align ဖြစ်ခြင်းနဲ့ဆိုရင်ဒီ modify သွားရင်မှ modify ကနေ align ပေါ့နော် alignment ယူပြီးတော့မှဘယ်ကောင်နဲ့ဖြစ်ကြဥပမာဒါဒီကောင်နဲ့ကျွန်တော်ဖြစ်ကြတယ်ဆိုဒီကောင်အရင် click ပြီးမှဒီဘက်အကောင် click ပေါ့နော်အဲ့ဒါပြီးနေဆက်လိုက်လို့ရပြီကျွန်တော်တို့အဲ့ဆို elevation မှာပြန်စစ်ကြည့်ဒီမှာနော်ဒါတို့လိုဖြစ်သွားပြီပေါ့တကယ်မို့အဲ့အနေမှာကျွန်တော်တို့အခု deadline နော်အခုကျွန်တော်တို့ system ထဲမှာကြည့် system ထဲမှာဆိုဘာရှိမလဲဆိုမှ dash ရှိမယ် dash play holder ရှိမယ် dash fitting တွေရှိမယ် dash accessory ရှိမယ်ဒီကောင်ကဘာဆို dash ကနေမှ convert to flexible dash ကိုပြောင်းတာနော်အဲ့ဆိုဒီကောင်ကိုကျွန်တော်တို့ကအမှတ်ထားတော့အခုဆွဲထားပြီးသား deadline မှာကျွန်တော်တို့ကဒီ deadline နဲ့မလို့ချင်ဘူး flexible change နေဆိုရင်အဲ့ flexible ယူတော့မှကိုပဲchange နေတော့ဆိုတာ dash ကို click လို့မရအောင်နော် dash မ click ဘယ်နဲ့ဒီ add terminal ကို click မှာသူက add terminal click တော့မှသူက flexible dash change ပေးတာနော်ဒီ flexible dash ကသူ့အတူ automatic set တော့ကြောင့်ကျွန်တော်တို့ကဟိုဘယ်လိုပြောမလဲရွေးလို့တော့မရဘူးပေါ့နော်မရဘူးသူဘယ်လိုဆက်တာဆိုတော့ကျွန်တော်တို့ဒီမှာပြန်စစ်ကြည့်လို့ရသူဘယ်လိုဆက်တာလဲပေါ့နော်အဲ့တော့ဒီလောက်ရရနော်အဲ့လောက်ရပြီဆိုအခုကျွန်တော် filter ကိုသွားပေးမယ်နော် filter ကိုသွားမယ်ဆိုရင် VV ပေါ့နော်အခုကျွန်တော် filter မှာအခု color ပြောင်းမယ်ဆိုကျွန်တော်ဘာမှပြောင်းလို့ရဆိုရင်ကျွန်တော် filter မှာ color ပြောင်းလို့ရတယ်နောက်တစ်ခါ system မှာ color ပြောင်းလို့ရတယ်နောက်တစ်ခါ object style မှာ color ပြောင်းလို့ရတယ်နော်အဲ့ object style မှာ color ပြောင်းလာပြီးတော့ကျွန်တော် system မှာထပ်ပြောင်းမယ်ဆိုရင် system ရဲ့ဥစ္စာ object style ကို override လုပ်တယ်နောက်တစ်ခါ filter မှာ color ပြောင်းမယ်ဆိုရင် filter color ကကျွန်တော်ဒီ system မှာရှိတဲ့ color ကို override လုပ်တယ်နော်အဲ့လောက်တော့မှတ်မိတော့မှတ်ထားတော့ဒီကောင်ကကျွန်တော်တို့က system မှာရှိတဲ့ color နော်ဒီကောင် system မှာရှိတဲ့ color ဟုတ်မဟုတ်ဆိုတာစစ်ကျင်တယ်ဆိုရင်ကျွန်တော် family ကိုသွား family သွားတော့မှဒီမှာ dash system ဆိုတာရှိတယ် dash system မှာဥမာကျွန်တော်အခုနှစ်ခုဆွဲထားတာနှစ်ခုဆွဲတာ return ပေါ့နော် return ဆွဲထားဆိုရင် return ယူလိုက်မယ် return ယူလိုက်ရင်သူ့ရဲ့ဒီ return ရဲ့ color pink color လေးအဲ့မှာ update ထဲမှာရှိတယ် update ထဲမှာကြည့်လိုက်သူ pink color နော် pink color ဖြစ်တဲ့ကြောင့် return မှာလည်း pink color ဖြစ်နေတာနောက်တစ်ခါ supply ကိုကြည့်မယ် supply မှာကျတော့ကျွန်တော်ဘာ color ထည့်ဆိုတော့အပြာထည့်တာအဲ့ဒါကြောင့်ဒီမှာအပြာဖြစ်တယ်နောက် pink color လေးဖြစ်တယ်နော်အဲ့တော့မှကျွန်တော်တို့ကဒီ system မှာမပြောင်းတော့ဘဲနဲ့ဘာမှပြောင်းလို့ရဆို filter မှာတက်ပြောင်းလို့ရတယ်နော် filter မှာပြောင်းခြင်းဆို VV ပေါ့ VV အဲ့မှာ filter သွား filter မှာအများကြီးထည့်တာဟာဒီတစ်ခုစီအကုန်ဖြတ်လိုက်မယ်နော်ကျွန်တော် okay သူရဲ့ VB ကဘယ်ပေါ်ပဲမှုတည်ဆိုတော့သူကဒီအပေါ်မှာဒီ visible and graphic override for flow plan only သူကအခုကျွန်တော်ဖွင့်ထားတဲ့ plan က first story plan ဖြစ်တယ်အဲ့ plan ပေါ်မူတည်ပြီးတော့မှဒီမှာရှိတဲ့ setting အားလုံးဟာဒီ plan တစ်ခုနဲ့ပဲဆိုင်တယ်နော်ကျန်တဲ့ plan ကိုတော့အမှတ်ထားကျွန်တော်ဒီမှာဆိုရင် filter တွေအကုန်ဖြတ်တာ filter အကုန်မဖြတ်သေးဘူးနော်မဖြတ်တာကိုထားလိုက်တကယ်လို့ကျွန်တော်တို့ဒီကောင်ကိုအခုက first story ကကျွန်တော် second story သွားကြည့်မှာ second story VB စစ်ကြည့်မယ်ဆိုဥမာ filter မှာဒီ3ခုရှိတယ်နော်ဒီ3ခုရှိတယ်ခဏတော့ first story မှာဆိုရင် VBF filter မှာဆိုအများကြီးပဲဗျာသူကဘယ်ပုံမူတည်လဲဆိုတော့ဒီကောင် view တစ်ခုစီရင်စီပုံမူတည်တော့ပဲကျွန်တော် create လုပ်တာလားအဲ့ကောင်ကိုကျွန်တော်တို့ကဒီမှာ create လုပ်တိုင်းကျွန်တော်တို့တခြား view တွေမှာ effect မရှိဘူးနော်မှာထားတော့ဒီ first story မှာကျွန်တော်က change နေတယ်ဗျာမှာထား system မှာရှိတဲ့ color ကိုကျွန်တော်မကြိုက်ဘူး filter မှာ color ထည့်ခြင်းဆိုဒီတစ်ခုချင်းအရင်ဖြတ်လိုက်နော်ဖြတ်ပြီးကျွန်တော် create စလုပ်တာပေါ့ငါဖြတ်လိုက်ဖြတ်ပြီးတော့မှကျွန်တော်တို့ကဘာပြန်လုပ်မယ်ဆိုတော့ဥမာပြန်ထည့်မှာပေါ့နော်ပြန်ထည့်မယ်ဆို F နဲ့လည်းပြန်ထည့်လို့ရတာ F နဲ့ထည့်မယ်ဆိုဒီမှာရွေးထားပြီးသားဥစ္စာတွေရှိမှကျွန်တော်တို့က F နဲ့ပြန်ထည့်လို့ရတယ်တကယ်မို့ကိုဒီမှာရှိပြီးသား system တွေကပေါ့နော်ကိုမကြိုက်ဘူး
ကိုထည့်ထားတာမရှိဆိုဒီမှာ update and new ဆိုတာရှိတယ်အဲ့ဒါထပ်ထည့်လို့ရတယ်အခုကကျွန်တော်တို့က redundant နဲ့ supply add ပဲယူမယ်ဆိုတော့ဒီမှာ ACMV ပေါ့နော် return air ကိုယူလိုက်မယ် okay အဲ့ဆို return air တစ်ခုပေါ်လာမယ်နောက်တစ်ခါ app ပေါ့နော် supply air ကိုယူမယ် okay ဒါဆို supply air တစ်ခုပေါ်လာအဲ့မှာ color ကိုဘယ်လို change လို့ရမလဲဆိုတော့ဒီမှာကြည့် line color ရှိတယ် pattern ရှိတယ် transparent ရှိတယ် transparent ကြတော့ဥပမာထားတော့ဘယ်လိုပြောမလဲ transparent များတာနည်းတာပုံမူတည်ပြီးတော့အောက်ကသူ့ရဲ့ဒီ dat ဆိုလဲ dat ဆွဲထားပြီးတော့အောက်ကပစ္စည်းကိုကျွန်တော်မြင်နေမမြင်ဘူးဆိုတာဒီ transparent နဲ့ဆိုင်တာကိုနော်နောက်က pattern ကြောင့်မှတော့ 3D တို့ဘာတို့မှာအဲ့ pattern ကsection ဖြတ်တဲ့အပေါ်တွေမူတည်ပြီးတော့အဲ့ pattern ကိုပြောင်းတယ်ဥပမာဒါဒီကောင် line ကြတော့ကျွန်တော်အခုဆွဲထားပြီးတော့ line ပေါ့နော်ဥပမာ line color အခု pink color နေကျွန်တော်ပြောင်းနေတယ်ဆိုရင်ဒီမှာ weight နဲ့ color နေရာမှာကျွန်တော်ချိန်လိုက်ရုံပဲနော်ဥပမာဒါတော့အခုကျွန်တော်တို့ဆွဲထားပြီးသားဥစ္စာက return ကကျွန်တော် pink color ယူရတယ်နော်အဲ့ pink color ကျွန်တော် pink color မလိုချင်ဘူးဗျာမလိုချင်မဲနဲ့ဥပမာထားတော့ကျွန်တော်အစိမ်းယူမယ်ထားလားအစိမ်းယူမယ်ဆိုရင်ဒီမှာ override နော် color နေရာမှာ override နေရာမှာအစိမ်းယူမယ်အစိမ်းပြီးတော့ okay ပေါ့နော် okay နောက်တစ်ခါ pattern ဆိုလဲအဲ့လိုပဲ pattern ကိုလည်းကိုက change နေတယ်ပေါ့နော်ဘာ pattern change နေလဲ change တယ်ဥပမာအစိမ်း change နေဆိုအစိမ်းဥပမာ pattern မှာ color တစ်ခု line မှာဆိုရင် color တစ်ခုပဲရှိမယ် pattern မှာကြာနှစ်ခုရွေးလို့ရ pattern ဆိုတာဥပမာ color တစ်ခုရွေးလို့ရတယ်သူ့ရဲ့ pattern pattern type ပေါ့နော်ဥပမာထားတော့ solid ယူမှာလားဘယ်လိုယူမှာလဲပေါ့နော်ဒီပုံမူတည်ပြီးတော့ကျွန်တော်ထပ်ယူလို့ရတယ်နော်အဲ့ဒါပြီးရင် okay ပေါ့နော် okay နောက်တစ်ခါ supply air ကိုလည်းအဲ့လိုပဲ supply air ကိုကျွန်တော်တို့က color ထည့်ခြင်းဆို supply air ကို click လိုက်ပြီး line နေရာမှာဥပမာထားတော့ supply air အခုကျွန်တော်အပြာဆိုတော့အပြာနေကျွန်တော်အနီချိန်လိုက်မယ်ဗျာနော်အနီချိန်လိုက်မယ် okay အဲ့ဒါပြီး override မှာဆိုလဲကျွန်တော်တို့ကအားထားပါတော့အနီပဲเนาะအနီယူလိုက်မယ်ဒါဆိုရင်အခုကျွန်တော်တို့ဒီမှာ filter မှာ create လုပ်ထားပြီးတာဥစ္စာလုပ်ထားပြီးပါပြီเนาะလုပ်ထားပြီးတာဥစ္စာဘယ်ပုံ override လုပ်တယ်ဆိုတော့ဒီ system မှာရှိတဲ့ကောင်ကို override လုပ်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ကလုပ် creation လုပ်ပြီးတဲ့နဲ့ကျွန်တော်တို့ကဘာလုပ်ပေးရမလဲ apply လုပ်ပေးရမယ် okay လုပ်ပေးရမယ်เนาะအပြောင်းလေးလားအခုကကျွန်တော်ချိန်တာ dat system မှာချိန်တာဟုတ်လားအဲ့ဆို dat system မှာဥပမာထားတော့ကျွန်တော်တို့အခုထည့်ထားပြီးသားဒီ return air ပေါ့နော် return air ကို click လိုက် click ပြီးတော့ဒီမှာသူရဲ့ update ကနေ use ဆိုတာချင်းဒီကောင် update ပြန်လုပ်မယ်ပြန်လို့ဆိုတော့ဘယ်ပုံမူတည်ပြီးတော့ update ပြန်လုပ်တယ်ဆိုတော့ဥပမာထားကျွန်တော်အခု return air ယူလာတာယူလာပြီးသားဥစ္စာသူရဲ့ return မှာဘာတွေပဲပါမှာဆို air terminal တွေပါတယ်နောက်တော့ဒီမှာ dat တွေပေါ့နော်ဒီမှာ dat ဆက်ပြီးပါမယ် dat fitting ပါမယ် dat solution ပါမယ်နောက်တော့ဒီ dat system ပါမှာနော်သူကဒီမှာဘာယူလာဆို yes no ပါဒီမှာပေါ့နော် dat system ရှိတယ်ဒီမှာအခုကျွန်တော်တို့ကပထမတော့ filter မှာဘာယူရဆိုတော့သူက yes no ယူရတဲ့ကြောင့်ကျွန်တော်ခဏတော့အောက်ဆောင်မှာမပြောင်းတာတကယ်ဆိုကျွန်တော်က none ပဲယူရမှာထားတာ none ယူရမှာ apply okay ပေါ့ဖြစ်တာနော်အတန်ဒီကိုကျွန်တော်ဆက်တော့ဟုတ်နေ
The Egon system the Kubo, Egon system the Kuma, general return that is why supplying that is why the control done by Terra by fire done by Terra, no? A system where general level 2 maga, level 2 the Kubo, not matter level 2 second story board. Second story, matter ceiling plan mabono. Sylvania Chidenia the Kumaga, general Elmu, the supply A or return A or Elmu, Pongani the Kuso. So I get general A fine general Pogima. Montabro. Dibongali, Adibongali, no? Dibongali, General Sogabi. Pada Prama Kujo Soyabia Ponga, Dibongali, Harala. I Ponga, General, DC Davia Danaku, General, the Apimbo, no? Gavidoma, John Deline, Canara, John Dora, elevation to Roma, elevation and Massasway, no? The Dibongali, the Ara, General. The Lama Pajama, General P. General Pobila, no? Pobila, General Yoma and City, no? I do that, I'm horrible. Pedia Boom and Pedia Boom. That's how I do the vessel, yeah. Mata, the second story, no? Second story, ceiling plan. Emma plan my General Chidenia, Mata Chided the Cambia, no? Chided the Cama, so like, so you Roma. Ma Leverias are two Dalan South Roma, General the Edam level, General Ceiling my chow, no? Ceiling high up, lost your Matati. Level 1 month, General Soyabina ceiling level, not Hokunia, Nangaze. The Gambo, the level 2 mile, ceiling level velocity as well in Chatty. Chat one, not Hokunia, other pin and payment, not Hokunia paying payment, not all share pigeon and payment, no? I will move to much on Dalan or Edam near Charakanja to elevation people, no? The Sasson General plan view queen, plan view queen, no elevation queen, not a gone. That line will not really queen of sermon. The game of Dima, General who swear out level 1, 2 them of a piano. The guest on level 2, level 3, Lama Chiama. No? I could just swear level 1 must so much on paint holder. I got my level 2 piano, no? The guest on the hours are level 2 piano, upon my level 2, not level 3 piano. The game of level 3 machine Usula, Mataro, level 2 upon my ceiling shall like a ceiling anima, a ceiling my John swimmer, no? The deadline, the PDF fine John Poo William. But much no I could swear I be the house, no? Swear I be the house, I might go same or not, same to say, the guns on knees or knee. A gun, General Fida, Mamma, General, who preload Roma, General, who swear time Lubia, who are General Fida Piabu, General Summer, or Fida Pialo, they seem to be pen. And not by my general Pian, City, my city, my general Fida Piam. The game who Fida and Solomea also, the deadline, who General Assistant Timer, Alumucala, change your general bobby. No? Matter supply air, same premier, the return air, and the premier. No? Fida chain system, my chain, system, my chain line, not the gone. Sarah Miavano, who allows to Yavida. Then I don't know the same thing, no? Say no. Young swallow was St. Pierre's general saying, the gone swim as well. Then I know on the job, no?
အဆဲလို့မရဆိုဆက်ကြောက်တော့မပြောတော့ကျွန်တော်